ကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်31ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်စန္ဒသုတ်တံအမှတ်1တရားတော်မနေ့ကတောင်းခံရလို့တရားထွက်ကြတာကိုသိရတယ်နော်တရားအားထုတ်မှရပြီအံတော်လို့ရှိရင်မရဘူးဒါရက်ဆိုမျိုးရမှတ်ကြတာတရားဘယ်လိုမှရအားထုတ်မှရမှတရားကိုဘယ်နည်းနဲ့မှစူတန်းနေရဘူးလို့မှတ်ထားတာစူတန်းလို့အားထုတ်ရရှိကိုပို့ဖို့စူတန်းရအဲ့ဒါကြီးတော့ဘာမျိုးသုံးနေတဲ့ပုဂ္ဂိုလ်တွေဆိုရင်တော့အထုံမဲ့မာနအထုံမဲ့မာမှုရှိမှလည်းအထုံမှုရှိမာမှုရှိသေးရအထုံမှုဒီဒုတိယချက်အဲ့ဒါဘယ်လိုလုပ်မှလာတာကသစ္စာနဲ့သက်သက်ကြည့်ရမာမှု၎င်းတဲ့အထုံမှုဒီမခုရှိလို့ရှိရင်ပါရကဒါရီပြေဝါတတဲ့ဝန်တွေရောင်းလာကြဖြစ်နိုင်တယ်ဆိုရက်။အဲဒါဘုရားမှာဟိုအထုမှုမခုတော့ဘူးဆိုတော့ဒီမခုရောလက်ကံပြုကြပါလို့ဆိုတော့ဝါရမကိုပြုပြလိုက်။အဲဒါဘုရားကအထုမှရမယ်ဥစ္စာကိုဝါရမကိုခင်ဗျဆုံးမကျင်ပါကဝါရမကိုအခုအထုလို့ရှင်ထုတ်ပါမထုတ်လို့ရှိရင်ဆိုတော့အမှုတွေပါပြီးတော့မှာဘိုးလို့စောင့်မှန်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဒီပြောလိုက်နော်ဘိုးလို့စောင့်မှန်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်တရားမရတဲ့ပုဂ္ဂိုလ်ကလည်းတူတယ်ဘိုးလို့စောင့်မှန်းနေတဲ့ဘိုးလို့ကြံနေရင်းနဲ့စောင့်မှန်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်ဘာကြောင့်လဲဆိုတော့ဝါရမတွေယခုချိန်မှာနာမ်ရဲ့ဖြစ်ပုဂ္ဂိုလ်ဘယ်မှာရှိလဲလာနေနေကြနေလို့ဒီစုံလေးကကြော်ပြီးကြတာဟိုကပေရဲ့ချင်းကြလာတော့အထုတ်နိုင်ရမလားဒီလိုကလည်းမရှိတော့အထုတ်မှုတခါချင်းမရှိရမယ်ဆိုတော့အမှန်ပဲရအဲ့ဒါဒီအောင်လို့လို့ဆိုရင်ဆိုတော့ဒီလိုမျိုးတောင်းနေပြီးကြတာနေတာနဲ့တူတယ်အာမထုတ်ဖြစ်အောင်အဘယ်ကြီးကောင်းမှန်းနေတာလဲမတူဘူးလားအဘယ်ကြီးမပြည့်ဘူးဆိုမှဆင်းဘယ်ရမလို့ဒီအထုတ်ချင်ရတယ်လေခါတန်နာတန်ပြချေဆန်ချူအရိယဘုဒ္ဓကမမြဆေရဥက္ကမန်တော့ဆင်းရရမယ်မဖြစ်နိုင်တော့ဘူးဒီကျမဘာမှမပြောင်းလို့တဲ့ပုဂ္ဂိုလ်ဘေးဆောင်နေတာနဲ့တူတယ်ကျမမဆင်းနိုင်ရဘူးဘာဆောင်အမှန်တူဖြစ်အောင်လို့ဘေးဆောင်နေတာဘေးကိုဆောင်ဆိုင်နေတယ်နဲ့တူတယ်လို့အမှုတော်ပါပြီးတော့ဟောတာအဲဒါကြောင့်ဆရာကြီးရဲ့ဉာဏ်နဲ့ဘုရားရဲ့ဉာဏ်နဲ့ဒေဝဓမ္မတွေကိုအကျဉ်းချပါတယ်ဘေးရဆောင်နေရတာလည်းကွာယခုရုပ်မှုရတဲ့ကကျေးကြလိုက်ပါလို့ပြန်မှာတော့တန်းကြရနော်အခေရမထုတ်ရင်ဒါကိုဆောင်နေတာလည်းဘုရားနဲ့အာဘေဆိုးရပါလားတဲ့ဓမ္မတို့အနာကဘေးကံလို့စောင့်နေတာနဲ့တဲတူပဲဓမ္မတို့ကလည်းအနာကဘေးကံလို့စောင့်ဆိုင်နေတာနဲ့တဲတူတယ်ဆိုတော့ဓမ္မတို့ဒုက္ခအမကြောင့်ဆရာဘုန်းကြီးကမြေကံပြဆရာကမြေကံပြဘိုးဘိုးကဒီလိုကျွတ်တယ်လို့လုပ်နေပါဦးမလားမနေ့ကတော့အခုချိန်မလုပ်တဲ့ပုဂ္ဂိုလ်ကဘာမှမပြောရမှာလို့ရှင်ဆွေးနေတဲ့ပုဂ္ဂိုလ်ဘိုးဆောင်နေတဲ့ပုဂ္ဂိုလ်ရှင်းရလားဘာဆောင်ဘယ်လိုလဲဘိုးဆောင်နေတဲ့ပုဂ္ဂိုလ်ကပါသေးတာမပါနဲ့မပါနဲ့လူတွေကလည်းနေကြနေကြတော့ဘိုးဆောင်နေတဲ့ပုဂ္ဂိုလ်ဆိုတော့ဒီအတိတ်ပုဂ္ဂိုလ်ကိုမဆိုလို့ဘူးဒီမှာအထိုင်မှာဆိုတဲ့ပုဂ္ဂိုလ်ကဘာကြောင့်များနေသလဲ။အဲဒါကြောင့်ဘဝရမရဲ့ကိုယ်စိတ်ကိုဆုံးမရတယ်။ဒါဘဝရမရနော်။အနာကအာလုံးကနေကြတာဒီလိုကောင်မှလာမလို့နော်။ဒါပြန်ဒီလိုကောင်မှဆိုတဲ့ဥပ္ပံဖြစ်ပြီးကြတာနေတော့။ဘုန်းကြီးဘဝရမရဲ့ဒီအခုမလို့သေးတဲ့ပုဂ္ဂိုလ်ကဘယ်အန္တရာယ်ကိုစောင့်ဆိုင်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ပြောရလို့ရအောင်လို့ဆုံးဖြတ်ချက်
ဒီကိုသံဃာဘုရားကလာရတဲ့အဆုံးဆုံးမှာလည်းဒါပဲဒါကြောင့်ဒါဒီကလည်းသူဆိုရကြတယ်ဒီလိုလို့ဆိုတာပေါ်လာကြတယ်။ဒါနဲ့ဒါဖြင့်ဘုရားရှင်ကဘယ်မှာကြီးဘယ်ဆောင်နေလဲဟိုဘုရားကလည်းဆောင်နေလို့ရခုအထောက်ကြတယ်သူပြောလို့ကနော်။ အပြောချိုကြလိုက်ခင်ဗျားတို့ဘုရားတော်ကမြေလွန့်လာတဲ့ဒိဋ္ဌိအပြောချိုဖြူရတဲ့ဒိဋ္ဌိချိုးကမဟာဒီလိုမျိုးတော့ဘူးဆရာပြောရတာကောင်းလို့ဒီလိုမျိုးတော့ဘုရားဆိုးတဲ့ဒိဋ္ဌိမှာပဲဆိုတော့အနာဂတ်ခေါ်ရကောင်းတဲ့အံမျိုးဖြစ်ပြီးတယ်လားအနာဂတ်ဘုရားကိုဆောင်းနေတာဘုရားမှန်ပါပါဘုရားကအနာဂတ်ဘုရားကိုဆောင်းနေတာလည်းဘုရားကမတူဘူးလားမှန်ပါပါအဲ့ဒါကြောင့်ဘုရားတော်ကလည်း
ဒီကံကြီးကလည်းကျိုးစားဝေဇံသာဆရာတွေကလည်းဒေရကရဟန္တာအုံပါဝေချိုက်တယ်ဆိုတော့အထင်းကြီးအတူတူဖြစ်သွားတယ်။ဒီကံကြီးကလည်းမြန်မာလာတော့လားအင်္ဂလန်ကနေလည်းရဟန္တာတွေရောကြတယ်။မရိုးရတဲ့ဘုံကဘာကြောင့်လဲ။မရိုးကြောင့်လေ။မရိုးကြောင့်လေ။မရိုးရလာတဲ့ခါကျတော့ဘုရားတတ်မှန်လို့။မှန်ပါဘူး။ဒီကံမှာကြွအောင်လို့ကြည့်ရတယ်ဝါရဏတွေ ကျွန်တော်လည်းမှန်တယ်အရင်မြင်ရတာဒါပါပဲဒါကြောင့်ဒါကတော့ပြုတ်ချက်ဆရာကောင်းပါလားခင်ဗျားတို့မလို့ကောင်းတယ်လို့ရှင်ပြောနေတယ်လို့ကသိရှင်ပြောတာကဘုံမောင်ဝင်ချိုးတော့ကိုဘေးကြီးကိုစမ်းတာဘူးဗျာမှန်ပါလားမှန်ချိုးပဲဒါကြောင့်ဆရာကျေကျေပြေပြေလည်းမင်းမင်းမဆိုလို့မပေအုပ်ကရှိရလို့ဆိုတော့အနာကျင့်တဲ့ဘေးကနေ ဘယ်လိုလဲအဲ့ဒါဆိုရင်ဒါလည်းကောင်းတယ်အဲမာရေဘုံကိုရှိတဲ့ဘုံကအေရရအေရဘုံကိုမာရေနဲ့ကလည်းမလားအဲ့ဒါကျုပ်ကပါရှိလို့အန္တရာယ်ကကျင်းနေဆိုတော့မင်းကြီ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 းနေဆိုတော့အဲ့ဒါမပြည့်ဘူးဆိုတော့အေရကလည်းမေရာကြီးနဲ့ဆိုတော့တန်းလို့ပြည့်ရမာရေဆိုတာမပြည့်ပါဘူးနဲ့ဆိုတော့မရပါဘူးဒီကလေးကဘယ်လိုလဲ ဒီမှာလားဘုရားလာတာလေဘုရားလေးကလာတာလေဒကာဓမ္မတွေကမှတ်ပါပါတန်ခိုးသေးတယ်နှုတ်ရှိတာမနှုတ်ရှိတယ်နားကြောင်ရတယ်ဒကာဓမ္မတွေဒါအမှားကြောက်သေးတယ်ဦးဘုရားအမှုကိုပါလိုက်ပြန်ပြန်ကြည့်ရမှုကငုတ်တော်ပါလိုက်ဒကာဓမ္မတွေကအဲ့ဒကာဓမ္မတွေတဲ့ဘုရားကလည်းဘုရားပုဂ္ဂိုလ်များကိုဒါနဲ့ဒကာလည်းမလုံးဆိုပြီးကြတာ အမှားတော့ကျွမ်းရလို့ရှိတယ်။ဘုန်းနဲ့ကတ်ဆရာကဆရာတို့လူရှိရင်ကတ်တိုက်ကြတယ်နော်။လူရှိရင်ဒါဒိဋ္ဌိကံကြရဆိုတဲ့အစာကိုရှာပါမင်းကိုခေါ်ကြတဲ့ဘေးကလည်းဆရာတို့ဖြစ်ဖြစ်ကြံဖြစ်တယ်ကတော့ဒါတို့ကြည့်ကြအင်းကိုလိုကနာကိုရကြရလား။ရပြီနဲ့ရောင်ရပြီကြရလား။ဖြစ်ပြီနဲ့တင်းတင်းရတဲ့ခါရောင်ရှိကြလား။အဲ့ဒါအဲ့ဒါဒိဋ္ဌိကံကြရကတ်တယ်ကလည်းဖြတ်ဖို့ပေ
အဲ့ဒါဒီလိုကအခုရှိကြလားလို့မေးတယ်ဒကာဓမ္မကအခုရှိ
Mm-hmm.
ဒီလိုကြောင့်မဟုတ်ရတဲ့ဒါရမတွေမသိကြပါခြင်းနဲ့လို့ခေါ်ရခေါ်တာနော်ခင်ဗျားတို့အခုမလုပ်တဲ့ပုဂ္ဂိုလ်ဖြင့်စောင့်နေတဲ့ပုဂ္ဂိုလ်မှန်ပါတယ်အဲ့ဒါကျေကျေနာနာရှိတာစောင့်တာလဲကျေကျေနာနာမရှိတာစောင့်တာလားမရှိပါဘူးကျေကျေနာနာမရှိတာစောင့်တာဆိုတော့စောင့်ခြင်းမပံပါလားမပံပါဘူးဒီလိုကြောင့်ခေါ်ကြလို့ရှိရင်ဖြင့်ဒီလိုကြောင့်ရမယ်ဒီလိုကြောင့်ရအကုန်မုန်းရဲ့အဖြစ
ေရံကနာရေကိုမြတ်ဖြစ်မြတ်ကိုလည်းရောက်သင်္ခါမရောက်လားဒါနဲ့သင်္ခါမရောက်ရှင်ဖြင့်ယနေ့စိတ်ပေါ်ယနေ့ဆရာမပြောတဲ့ဝိညာဉ်ပဒနာလေးဆက်ရှိပြီနော်မရှိနေရင်နင်းတယ်မဟုတ်ပါလားဘိုးဘဝံလာစောင့်နေကြလားလို့ကမေးခွန်းထုတ်လိုက်ရှင်းမလားအဲ့ဒါခင်ဗျားတို့ဆိုတော့မှာဉာဏ်ပင်ဟုတ်လားပြည့်ဝမြားတဲ့ဒီဘိုးလေးကိုမဆန်လိုက်ဆိုတော့မင်းကြီးကြတယ်မင်းကအမိုက်ညွန်နေပြီလို့ကိုယ့်ကိုယ်ကိုပြောစမ်းပါဘယ်လိုရအောင်လဲဒါကလည်းကြောင့်ကိုယ့်ကိုပြောစမ်းကြတယ်ဆိုတော့ဒီလိုကလာမာရကံပြုတ်လို့ကလာနေတော့မိုက်တဲ့ပုဂ္ဂိုလ်မဆောင်ပါဘူးကွာဥက္ကမဆောင်ပါမိုက်တဲ့ပုဂ္ဂိုလ်ဆောင်ပါဘူးဘယ်မှာလဲခင်ဗျားတို့နှုတ်ကြားကခြွေကြလားအလုပ်သားကမဟုတ်ပါဘူးနော်နှုတ်ကြားကခြွေတယ်ဘယ်လိုခြွေလဲကျွန်တော်ကျွန်တော်တို့ဒီကြိုးစားမယ်ဒီဆရာမင်းကကြိုးခဲ့တယ်ဟုတ်ကဲ့ကြိုးစားငါကြိုးတော့မနေတော့ဘူးဒါလို့ပြီးမှဟိုဟာလို့ပြီးလို့ရှိရင်ဟာဒါလို့ဒါလို့ပြောတာနဲ့အနာဂတ်ကိုကျနေမှာပါလေရှင်းလားဘာလို့ဘာလို့ပြောလာမလဲဘာလို့ဘာလို့ကမဖြစ်ပါနဲ့ယခုပေါ်ယခုလို့ကရှင်းလားအများကဒါလို့ဘာလို့ကတော်ပြီးရှိတယ်ဆုံးရကျန်ဆက်ကြတာကဟုတ်လားဒါလို့ဒီမှာဘာလို့ဒီကားလို့ပြောဆိုတယ်အကြောင်းမျိုးကသိကြရုံနဲ့အဲဒါလို့ဘာလို့ကတမ်းမဲ့သွားတဲ့ခါကျလို့ရှင်းတော့လုံးကမှာလဲပြုလို့လဲရင်းလို့ချုံချုံအမဘေးစားနေတာကတော့ဟာကလုံးမကလားကိုယ်ကဘာရောက်လဲဘယ်ဆောင်တယ်လို့ခင်ဗျားတို့ပြောတယ်ဘယ်တွေ့နေကြပြီဒါကြောင့်နောက်လာမယ်ဘယ်နှော်ရင်းပြောလားလို့မေးချင်တယ်နှော်တော့ပြောတော့ဆရာဘုရားကြားရတာဘာပြောလဲခင်ဗျားတို့ခင်ဗျားတို့ဟုတ်တယ်မှန်ပါတယ်ခင်ဗျားတို့ဟုတ်တယ်ဘုရားကပြောတယ်ကဟုတ်တယ်နှော်ရင်းအဓိပ္ပာယ်ရောက်တာပဲရောက်ကြတာဘုမလို့တဲ့တွေ့မခဲ့တာဘုရားတောင်းတရားတော်ကဘုရားကိုမိုက်ဆွာတော့မကောင်းတဲ့ဥစ္စာနဲ့ဒီလောက်ကိုမလုံးရပါတော့ဆရာကကဲဒါလို့ဘဏ္ဍာရေးရှိတာလေးလေးရှိတာလေတဲ့နောက်ကြတာဒကာရမလေတဲ့မင်းတို့ဒီလိုလည်းမကြဘူးတဲ့တန်ခါရေဘက်ကလည်းတခါတန်ခါမျိုးတန်ခါကြောပြမှုတန်ခါရေးကံတွေမျိုးမျိုးနဲ့ရှုပ်ခွေပြေးလို့ရလို့ရှိရင်လည်းဟောတဲ့ဘုန်းကြီးကမဟုတ်နိုင်ဟုတ်လားအပြားကဘုန်းကြီးကလည်းပြောနေတာဟုတ်လားဒီဥစ္စာကလေးရှုပ်ပြီးတခါကနေတော့ဥစ္စာကဘယ်လိုကကံပေါ်ရတဲ့ပြင့်နေကြလို့ရှိရင်လေအင်းဒီကံကကြီးမြရတာမလို့ဒီကံကကြီးမြရတာမလို့သေခြင်းကဗရိဒိယမာယူရတာမလို့ဒီစုကမိသားတယ်ဘယ်မှာမိကံလည်းမဖြစ်တော့ဘူးကံပေါ်ရတဲ့ကံလည်းဒီနေ့ကြရလို့ရှိရင်လေရမလို့ကံမရလားအဲ့ဒါတွေကအနာကမှာမကွယ်ဘူးလို့နာပြောရမဆိုဘူးလို့ပြောရတယ်နော်ကံပေါ်လို့ရရှိသေးတယ်ရင်းမိကြအဲ့ဒါလေးကငါအားထုတ်မယ်ဆိုလို့ရှာလို့ရှာလို့ရမယ်နေရာတိုင်းမရှိဘူးရှိသေးရလားမရှိပါဘူးမရှိတာကဘာကောင်လဲမိမိကိုကိုယ်ကိုသံဃာတို့ဟောပြောတဲ့ဆရာသမားတို့ကိုယ်ကိုမရှိဘူးလားဗျအဲ့ဒီလိုရှိတော့အနာဂတ်ဘေးမှာယခုဘယ်နှစ်ခုပြောလိုက်ပါလဲဘယ်လိုလဲနာဟုတ်ရဲ့ဒိဋ္ဌိကံတရာဟုတ်လားလူတွေကိုယ်ကိုသံဃာတို့ဒီလိုရောခင်ဗျားတို့အခုအားထုတ်တဲ့ပုဂ္ဂိုလ်ဒီမှာလို့ဘာလို့နေတာနဲ့တူတုံးဆောင်းပါဘူး။ဉာဏ်နဲ့ဆောင်းဆိုင်နေတာမတူဘူးလား။အင်းဉာဏ်နဲ့ဆောင်းဆိုင်နေတာနဲ့တူတော့အဲဒီလိုခင်ဗျားတို့ကလည်းအမေရိကန်တို့ဗေရှင်းနေလိုက်တော့လွန်လို့ဘောကိုဆောင်းဆိုင်နေတာလည်းမသိဘူး။ဟုတ်ပါဘူး။အင်းဒါဆိုနေတာလား။ဟုတ်ပါတယ်။ဒါကတော့ခင်ဗျားတို့ဆုတောင်းတဲ့ဘယ်လိုမှဘယ်တောင်းတော့ဘာလို့ဒီလိုအမေရိကန်ဗေရှင်းပြီးတော့ကဘုရားကဘာလို့ဒီလိုလဲတောင်းတောင်းတာပဲတောင်းတောင်းတာကခင်ဗျားတို့ကတောင်းတာရတဲ့မျိုးဟုတ်လားအလုပ်ကထိုင်ဆောင်နေတယ်ကဘာဆောင်ဒီလိုဆောင်တာရှင်မပြောလို့ရလုံးလုံးကြီးလားအကြံလမ်းလမ်းလို့ဆိုတော့ဒီလိုရှင်းရလားအင်းဘုရားတော်ကဒီကဆရာဝန်ကိုပြောနေတာနော်ဆရာဝန်ကဆရာစကားကြီးလို့မဆိုနဲ့ဆရာစကားကကျေတာလို့ဆိုတယ်ဆရာကဟုတ်တယ်နောက်ဒီစံကအမိတ်ခုတဲ့
ဒီကနေ့နေတော့နားလို့ဒီဟောပါ။အမှန်ပဲ။ဘယ်ဘာဝနာတွေကဘယ်ကပါလဲ။ဒီကကဒီကကမန္တကမှာတော့ဘေးဒီကဒီကကြောက်ရတော့ဘေးဒီကအဲခမောတော့အခုတရားနာဆိုအခုအာမထုတ်တဲ့ပုဂ္ဂိုလ်ဒီနာလို့ကဖြင့်တွေ့ရမှာပဲအနာကဘုရားတော်ကြလားဒါအနာကဘေးကနေပြောတာလေတော်ကြဒါဖြင့်ဒီဘေးမလာခြင်းခမောတို့လုတ်တယ်နော်ဒီဘေးလာမယ်ဒီလိုကလူခိုင်းနေရင်တော့တန့်နေပြီဟုတ်ဟုတ်ကဲ့ဒီလိုကလည်းခိုင်းနေရင်တော့ဟိုရှိပြီရှိဆိုတော့နားရရတယ်အဲ့ဒါဆရာကတော့မြတ်ပြီလားဟိုရှိပြီရှိတာကြောင်းနေရပြီဒီလိုကခဏခဏပြောနေတယ်မြတ်ပြေးနေဒီလိုမျိုးကဒီလိုကရလို့မရဘူးဒီလိုကမတွေ့ဘူးငါညီမဆိုတော့ဒါလို့ရှိလို့မရပါဘူးဒီလိုကဆိုတာကြောင်းနေဖြတ်ကနေဆိုမေ့တောင်ပြမယ်ရတောင်ပြမယ်နော်ခမရရောရယ်ကိုရကိုကမြန်မြန်နဲ့အောက်ရင်ကောင်းဆက်ရတဲ့ဟုတ်လားအဲဘယ်ကဒီလိုပဲဆက်ရတဲ့ဒီကောင်းကောင်းကတော့ယူစီချာကြတဲ့ဆိုတော့နော်ခမရကိုပြန်ပြောတာဗျာကိုဆရာနဲ့ကိုသမားနဲ့ကိုတရားနဲ့ကိုမြန်မြန်ရောရတာအဲတော့ဒီလိုလိုကလည်းဒီရတဲ့နေရှင်မှာတဲ့နေပြီလို့မဆင်းနိုင်ရဘူးဘာကြလားဒီလိုလိုဆိုတာကလည်းနောက်ပါပြန်မှမဒီလိုဘူးလေအခုကလေးနဲ့လာကြရင်တော့ဒီလိုလေးငုံကြံတော့ငါကြည့်တော့ဘူးရှုမလားဆိုတော့ဒီမှန်ပြောနေတယ်။ဟုတ်ပါဘူး။မပြောနိုင်တော့ခါလူပဲပဲပြန်လာလို့ငါကြည့်တယ်မေရခံပြကြားရမယ်နဲ့ကဲဟိုကဘာရမယ်ကဲဒီကဘာရမယ်ကဲကြားရမယ်နဲ့ကဲဆိုတော့အထက်ကလာမှာဘူးရ။မလာရင်မလာလား။မလာပါဘူး။တက္ကနာကျဲလို့ဆိုတော့လည်းလူပြောတဲ့နောက်ကဘာနာလည်းကတော့ဒီတိုင်းလာအောင်ပါပဲ။မလာဘူးလားအဲ့ဒါလည်းလာကြမယ်လို့ခရီးဆောင်ကိုကသူတို့ကိုပြောနေတာကွာတက်တော့ကွဲတော့ကြောအဲမြန်မာကျွတ်တယ်ပြမြက်လာတာလိုက်ပြီးရွာကမရင်းဆိုတော့ရူရံရရှာတို့ရဲ့ရှင်းရဒါကြောင့်ငါရမတော့ဘိုးရံမျိုးရှိအခုအာမထုတ်တဲ့ပုဂ္ဂိုလ်များဘာလဲနေကြပါလဲရူရံမျိုးစားဒါဆိုကျွတ်တယ်ကျွတ်တယ်မိုက်ဆက်ပြီးရူရံငန်းတယ်ရောင်ဆိုရဲဆိုဆိုတာမဆင်းနိုင်ဘူးလားဒီလိုတွေကလည်းရေးတော့တွေ့ရမှာလားမတွေ့ရဘူးလားဒီလိုကငါးကြီးလည်းမတွေ့တော့ဗျာဟဲ့တွေ့မှဖြစ်တွေ့ရပါဟုတ်လားတွေ့ရပါတွေ့ရတယ်ဗျာမတွေ့ကြရဘူးလားတွေ့ရပါအဲ့တော့ဓမ္မရာမရုပ်ဘုန်းကြီးကလည်းဝင်းချတယ်ဖြူးပြီးတော့ကနေကြတော့ဟောတို့ဆရာဓမ္မဆုံးလာတာဒီကောင်းဆောင်ကရမကြီးအာဗာလိတွေကြည့်ပြီးဆုံးလာတာဖြူးတယ်တော့ကြောင့်အလွန်ကိုယ်တော်ဒီသားကြီးဆုံးလာပါလားနာရမေထံကလည်းဘေးဆောင်နေတဲ့ပုဂ္ဂိုလ်တွေမကြည့်လို့ကပြောနေတာဟာသင်္ကေဘေးဆောင်နေတာလို့ဟာဆိုပြီးတော့ရတဲ့အချိန်ယူပြီးကြိုးစားကြ။ရှင်းမလားရတဲ့အချိန်ကယူပြီးအချိန်မရလို့ကမပြောကြနဲ့ဗျာ။ဟဲ့ရတာတောင်ဖြောက်ရှင်ရှိတယ်ဘုရားတော့မရတယ်မလား။ရတာဖြောက်ရှင်ရှိကြတယ်မလား။ရှိပါဘူး။ရတာဟောတာကိုခင်ဗျားတို့ရတာပါဝင်လာတယ်။အဲဒီကောင်ကလည်းကြားလို့တော့ရှိသေးရတာ။အမကြီးကလည်းအဲ့လိုမရှိတာလို့ကြည့်ကြည့်နေ။အဲ့တော့ရတာဖြောက်တဲ့အချိန်ဘုရားကပြောရမှာ။ဟုတ်ကဲ့လား။ခင်ဗျားတို့ခင်ဗျားလာမှာဆိုလို့ရှင်းမလား။ဒါနဲ့ရတာတောင်ဖြောက်ရင်မရအောင်ရှင်းပြန်လို့ဒါကြောင့်ခင်ဗျားတို့ပြောပြီးတော့ဆောင်းနေပါတော့။ဒီလိုကသဘောပါလား။ဒါကြောင့်ခင်ဗျားတို့ရတာဖြောက်တယ်လို့ဘုရားကနာပဲ။မပြောတော့ဘူးကြည့်နေရပြောက်သွားမှာပဲ။ပြောက်ကံနဲ့ရတာရမေစာအဲ့တော့ပြန်မှန်းလို့ကလက်ကလာပါတော့။မလာဘူးလား။ဟုတ်လား။အရာကြမင်းအထက်တဲ့အချိန်လေးကိုတားယူလိုက်ကြတော့ရှင်းလားဟိုစဉ်းစားရရပါတော့အရာကိုစဉ်းစားလိုက်တာတော့အဲသူတို့အလုပ်ကမအားဘူးဆိုတော့ဘယ်ရဟိုရတာကမရှိရတော့ဘူးလားလို့ခင်ဗျားမေးလို့အားလို့ဖြစ်နေတဲ့တကယ်လို့မရှိရဝမ်းထုတ်တော့ဘယ်မှာလဲရှိရတာပဲဆိုရပြောင်းရတာပဲဆိုရဆိုတော့မလာဘူးလားအရှိရတာကြိတာရှိရတာကြာရရှင်ရှင်ဒိဋ္ဌာရလို့သူရှိမှာနားလို့ကျန်တယ်ဟုတ်လားရှင်ဘောကြောက်ကြတော့ကျောင်းကဘုရားဝင်လာလို့ရှိရှိဆေးဆေးပြီးမှမရှိတဲ့ကောင်ကြောက်လို့ရှင်ဘယ်မရှိတဲ့အမှုစားတော့မိသားရအင်းကဘာကြောင့်ဒီလိုကြောင်းကြောက်ဒီလိုကြောင်းကြောက်နေတာဥပဒနာငြိမ်းရပြီဟုတ်လားတပည့်ကြောက်လားတပည့်ကြောက်လို့ရှင်ဘာတပည့်ရှိတာတော့ကောင်ကြောက်ဒီလိုကဒုက္ခလို့ရှိသေးရလားတပည့်ကမှာကြောက်တယ်ဒီလိုကကျွန်တော်ဆန်းနေတာလို့ရှိသေးရလားမရှိတာလို့ဆိုလို့ရှိရင်မရှိတာအမှုစားဟုတ်လားဒီကရမကဖြစ်တယ်ကွာအဲ့ဒီကကိုကဆိုတော့ဒီကနဲ့နေနဲ့မအားလို့ရှင်ငါလက်တော့ဖဲ့တာပေါ့ဖဲ့ရမတဲ့တော့လုံးလုံးပါတယ်ကွာမဟုတ်ပါဘူးဘယ်ကြောက်လာအမလို့ရှော်လို့ရတယ်မလို့အောင်းနေတယ်မဟုတ်ဘူးရှော်လို့ရတာမဟုတ်ဘူးခင်ဗျားတို့လက်လို့မလို့ဟောတာမဟုတ်ဘူးရင်းနေကဘာလို့ကံကြေနေလို့ကသမီးတွေတပါးတွေကိုတော့လာ
ရှင်းရလားဘယ်ဒီမှာကလာငါမအားကြတာတော့မဟုတ်ပါနဲ့ဟုတ်ဟုတ်ဒီလိုရတာမှာလေမသားဘူးလားဒီလိုရတဲ့ကောင်ကတော့ပြင်တဲ့ဥစ္စာတွေတစ်ခုခုနာမှုလို့ရှိတယ်မဟုတ်မရှိဘူးလားအဲ့ဒီနာမှုလေးကိုခမားတို့သိကျရှိပြီးတော့ငါမဖြစ်ဘူးလားဟုတ်ပါဘူးအဲ့ဒီလိုကောင်ကလည်းဥပဒနာမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒီလိုလာကြတာကကြားလို့ရှင်လေခင်ဗျားတို့ချမ်းသာတာနဲ့ကြားလာကြကြရတယ်ဆိုတော့ချမ်းသာတာလို့ရှိပြီးကြားလာဒီမှာလည်းမိဘခင်မရှိသေးတယ်လို့ဆိုတော့မိဘခင်များတို့ဟိုသူကဝင်လာလို့ရှိသေးတာလားဗျာမရဘူးလားဒါကြောင့်ဒီလိုတရားကြံလို့တော့မအားတော့လက်ခံရတယ်လို့ပြောလို့ရှိဥစ္စာဘယ်လိုဆိုရအောင်ဒီလိုတရားကြံမအားမှာပါပဲဗျာမအားဘူးလားအဲ့ဒီဆိုရင်ကရှင်လားဒါနဲ့ဒီလိုရည်ရွယ်ချက်နဲ့ဗာရမတို့ဘယ်စုံအားထုတ်ရမှာလဲဆိုတော့မအားတဲ့စုံအားထုတ်ရှင်မလားဘယ်စုံအားထုတ်ရအားမအားတဲ့စုံအားထုတ်ဒီလိုပြောရဗာရမတို့ဘယ်စုံအားထုတ်ရအားမအားတာဒီသားလို့ဆိုလို့ရှင်ဒီနေ့ဗာဒိဆက်ရှိနေတယ်ညာဒိဆက်ရှိနေတယ်ဆိုတော့ကိစ္စလေးကမော်လာလေးလားအဲ့ဒါမအားဘူးဆိုလို့ရှင်ဒီဒီဘက်ကဒီဘက်ဗမာဝိပယမလို့နော်ဟုတ်ကဲ့အဲ့ဒီမှာလည်းဒီဘက်ကဝိပယမလို့ဒီဘက်ကလည်းဆိုတော့အင်းမအားလို့နေတဲ့ဝိပယကလည်းဖြစ်တဲ့ဆီအဲ့ဒါဒုက္ခဝင်လာရှိတာပဲသဘောကျလားဒီဘက်ကလည်းရှင်းလာမှာရှိတာလေဒုက္ခဝင်လာဖြစ်တဲ့ဆီကဝိပယကဘယ်နာကရှင်းတာကိုအဲ့ဒါဒီဘက်ရှိတာကမကောင်းတဲ့ဆီကမကြောက်ဘူးလားအဲ့ဒီနောက်ကဘာသာကိုပြင်နေတဲ့ခမားတို့အဲ့ဒါမအားတဲ့ဆီကမအားတဲ့ဆီကလည်းရှိချာရေမေရဘယ်လိုလဲမားတဲ့ဆိုသူ့လည်းလို့ဆိုရင်ဒီလိုလို့ဆိုမားတဲ့ဆိုကစိတ်မအားဟဲ့လားစိတ်မအားလို့ဆိုလို့ရှိရင်ဆိုမားနဲ့စိတ်မေရဆိုလို့ရှိရင်ဆိုဘယ်နာကနဲ့မားရင်ဘယ်နာကနဲ့ဘယ်နာကကိုရှိူးဟဲ့လားဘယ်နာကနဲ့လည်းတိုင်းနဲ့ဘယ်နာကနဲ့လည်းတိုင်းနဲ့မားရဆိုနေလို့ရှိရင်လည်းဒုက္ခဝေဒနာရှိဝန္တာရဲ့စိတ်ကလေးရှိဘယ်လိုကြောက်လားမရှိမရနဲ့လည်းမရတဲ့ခါရောမရှိဘူးလားအဲ့ဒီခါကျတော့ဝင်းနေတဲ့ဘောင်းနာကဝင်းနာကိုဒါလည်းကဒုက္ခကြည့်ရမယ်ဆိုတော့ခင်ဗျားတို့မအားတဲ့ဆိုတာလည်းအလုံးလုံးပါတယ်ဘယ်လိုပြောလဲအားရစားမယ်လို့ခင်ဗျားတို့မအားဘူးဆိုတော့ပြီးတယ်တကယ်ကြောက်လားဦးဇင်းတော်အားတဲ့ခါမရှိဘူးလားရှိပါအတန်းမအားတဲ့ခါလုပ်ကြတယ်တကယ်ကြောက်လားဘာသာမတော်ကိုယ်စံလို့ကောင်းတယ်အဲ့မအားတဲ့ခင်လေဆိုတော့ဒါကတော့မအားရင်ကောင်းလာပြီဆိုတော့မအားပါဘူးဆိုတော့ဘုရားလည်းကောင်းနေတယ်။မအားတော့ကောင်းလို့ဖြစ်နေတယ်။မအားရဘူးဒုက္ခဝေဒနာကြောင့်လည်းကောင်းဒုက္ခဝေဒနာကြောင့်လည်းကောင်းမအားဘူး။တပည့်ကြရတာအဲဒီမအားရတာလည်းမဟုတ်ပါဘူး။ဝေဒနာဖြစ်လို့ဖြစ်လိုက်တော့ဝေဒနာကြောင့်မအားရဘူး။ဘာကြောလားဝမ်းကံတွေလည်းမအားရရှိတယ်ဝမ်းနဲ့လည်းအဲလက်ရှိဒီကရမျိုးဝိတ္တုညာမျိုးလည်းအဲဒီဝိတ္တုအဲဒီမအားရဝိတ္တုချက်မအားရဝိတ္တုဒီကားလို့ဆိုရင်မအားရဝိတ္တုကလေးဒီကားလို့ဆိုလို့ရှိရင်ခဏကဒီကားဝိတ္တုပေါ်တယ်ဒါလိုကနဲ့ဒါလိုလုံးမဒါလိုကံနဲ့ဆိုအဲဒီကံလုံးရှိတဲ့ရှိတာလည်းဒါမအားရရှိလိုက်တာပဲဘာကြောလားအဲဒီလိုရှိလိုက်တော့အနာကဖြစ်ဖြစ်မလားအနာဂတ်ရေးဆောင်မှာပြောတာခင်ဗျားတို့မအားလို့ဆိုရင်မအားလို့မလို့အနာဂတ်ရေးဆောင်ပေါ်လာဘယ်လိုကျန်တဲ့ဘာမျိုးပြောတယ်လို့အားလို့ကျွန်တော်ကတော့ရအောင်ဒီကကြည့်ဆောင်တဲ့ဥစ္စာကျန်တဲ့ဘာလဲမဟုတ်ပါဘူးလေခင်ဗျားတို့ကမအားလို့ဒီတိုင်းနေလိုက်လို့ရှိရင်ဘာဖြစ်လဲတော့အနာဂတ်ရေးပြန်လာအနာဂတ်ရေးဆောင်နေတာပြန်လာတာဧကမပြတ်နေဘူးလားဒါဖြင့်ဘယ်ရှင်လဲလို့ကြာမလဲအဲ့ဒီခွင့်ပြုစီကြမှာဒီစကားကြားတယ်လို့မျိုးရင်းတရားဒီပြုံးနေကြနေကြရတော့ဟမ်မားတဲ့ရှင်လုံးလုံးဆိုတော့ဒါအတော်ဆန်းတဲ့စကားပြဟမ်ဒီကကြီးရဲ့ငုံနေလားမားတာဒီကားလို့ဆိုရင်ဝိနာပေါ်လို့မားတာရှင်းလားဒီကတော့ဇာတ်ပုဒ်ကသူ့ပေါ်လို့မလားအဲ့ဒီမားတဲ့သဘောလေးတွေကဝိနာမှာပေါ်ဝင်နေရှိပေါ့ဗျာကိုယ်ကနာပေါ်အဲစိတ်ကနာပေါ်ငြိမ်းနေတာပေါ်အဲမြားစိတ်ကနာပေါ်ဒီဒီဒီကောင်လေးကအဲ့ဒီမြန်မာလေးမြန်မာလေးကိုဥပဒါရှိပြီးမှဒီမှာဆိုင်နေနေလေးနေလေဟုတ်ကဲ့ညီမတို့ကိုပါလေအောင်လို့အဲ့ဒီမှာရှိတဲ့ကောင်ကြီးတွေလည်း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 ခင်ဗျားတို့ကိစ္စမရှိပါဘူးနော်မအားရတဲ့ပါသွားလို့မှအဲ့ဒီမအားရလေဒီမြန်မာလေးရှိကြရမယ်ဆိုတော့ဒုက္ခဝိညာဉ်ရင်းနေတာအဲ့ဒီမှာကလည်းလုပ်နေတယ်ဒီကရှိတယ်ရှိမှာပါတယ်ဒီလိုမျိုးရှိမှာလည်းမအားရအောင်နော်ဟုတ်ကဲ့ဒီဝရမတွေကဒီလိုတွေမင်းကဆိုတော့မောက်ကောင်ကစိတ်ရှိတယ်ဗျာလို့ဆိုကြနေတယ်
မဆိုးပြန်တော့ဘာလဲအလားလဲဆိုသူသမောကြရလားမာရကံရှိဆိုလို့ရှိရင်ဖြင့်ဒါရမရေသမားတွေကလည်းဒီဝေဒနာရှိတဲ့သဘောအားကမအောင်ပေါ်တာဗျာမှန်ပါဗျာတဘောပါလားဘာသာပြုရသူပါတယ်ဗျာမအောင်ပေါ်တာဒီပေါ်ရင်းတော်ရင်းကသမားတွေကမလုပ်ကြဘူးဆိုလို့ရှိရင်ဒါရမမရှိဖြစ်တော့ဟုတ်လားတခါဒီကာရကတော်နေတယ်ဝမ်းကဝမ်းသာရှိနေတိုင်းကြားပြောပြီးလက်ဆုံးကြနေတယ်ကာရကတော်နေတယ်မလုပ်ဖြစ်ဘူးမမတရားကြီးရတယ်ရှင်ရောင်ကိုဆဲနေကြတာနဲ့မလို့ပြည့်ဘူးတရားကြီးရတယ်ပြောပြသူ့ဘော်ရဲ့ကျုပ်ပြစ်ခါလဲဆိုပြီးကြလားဘာမှမကြည့်ပါဘူးဆိုပြီးကြလားနေရာရမ်းရှိလို့ရှိတယ်ဒီလိုကြတယ်မအားအောင်ပြနေရတယ်ရှင်ရောင်ကလားဒါကြောင့်ယနေ့ရောက်သွားပြီးကြလားတရားပြည့်ကြလားဒီဘာရမလဲဘယ်နေရာရှိရမလဲအဲမှာတော့ရှင်ကြရင်ပေါ်တော့ရှိရမယ်လောဘမရခံတော့မဟာရာကြီးဘောဘကမဟာရာလားလောဘကမဟာရာလားဟုတ်လားလောဘမရခံလောဘကမဟာရာဆိုရင်လည်းအင်းလောဘကမဟာရာလို့ဆိုရင်ဘယ်နှကရှိအရောဆင်းနေတဲ့မဟာရာလို့ဆိုရင်ဘယ်နှကရှိရှင်းမလားဥပမာဘာရှိမလဲညဘောဟာရောဘောဟာပါဒါရှိရမှာလေဓမ္မရေရင်းလို့လားအရောကကောင်းနေတော့ဝမ်းသာကြဘူးလားဝမ်းသာတော့ဘာဝင်မှာပဲရောအဲ့ဒါဘာလို့ရောအဲကောင်းနေနေရှိလားဒီကောင်းနေတာဝင်နေရှိသေးလားမရှိသေးဘူးဆိုမျက်နှာပြန်ပြောပြမလာတော့ဘာသာလို့နဲ့ဘာသာလို့ဝင်လို့လားဖြင့်ဒါကမရှိလို့လို့ဆိုပြီးမရှိလိုက်လို့ဖြင့်ရှိလိုက်လို့ဖြင့်ဟိုဘက်ကနေရလားမပြောင်းနိုင်ကြတယ်ညာဘူးလားအဲ့ဒါဓမ္မတို့ဒီကောင်းနေရှိတတ်ကြလားဘယ်အရှင်ရှိရမာရရှင်ရှိပါလို့ဒုံပြောလိုက်မာရဘူးပါပေါ်တာတော့အဲမာရဝေဒနာပေါ်တာကြီးဆုံးရဆက်ပါတရားဓမ္မကမာရပါတော့ခဏစားရှင်လို့မာရလို့ရှိအဲခဏစားရှင်လို့ဆိုစာရမေတ္တရဲ့ဒုက္ခဝေဒနာပေါ်တယ်ပေါ်လို့လားအဲ့ဒါပါလို့ရအဲ့ဒါလေးစားပြီးပြည့်စုံချာဟုတ်လားတော်ကြရပါဘယ်တော့ကြည့်ရလဲခေါ်တော့တော့ကျင်းမှန်းပြီးမှာရဘူးတော်ကြရမှန်ပြီးမရှိနိုင်ဘူးလို့မင်းနဲ့တော်ကြရလားလက်ထောက်တော့ကျင်းနေဆိုလို့ဒါလည်းရအဲဒီကဲကျောင်းကဓမ္မရတဲ့ခေါ်တာအမှတ်ချက်လားအဲ့ဒါမအားရဘူးလို့ကျွန်တော်ဥပဒနာမြန်လို့အာရုံကြီးတော့မှတ်လိုက်ဒီကကြည့်ပါရစေမင်းရအောင်မာရဝေဒနာပေါ်တော့မှတော့ဘာရှိသေးလဲပြောကြကြလားအဲ့တော့နောက်ဝင်ရှိလာပြီးကြလားဘယ်နှလုံးအတုပြေပြေလာလို့ဘုန်းကြီးမိုးတဲ့ကောင်ကမအားလို့ဆိုတော့လာနေတော့ဟောဥပဒနာပြေကြတယ်ဒီလိုမျိုးဆိုလို့ပြောကြတယ်ကမဲရင်းနေကြလားခေါ်တာကဓမ္မရဏတွေလည်းကျောင်းနဲ့သူတွေလည်းရမယ်လောကံရှိတော်ပါ၏ဒီမှာရမ်းလောကံရှိရေရာဘဘုရားတော်ရတယ်ဆိုတော့ပြောရအကျိုးမအားတယ်ဆိုလို့ရှိရင်မအားလို့မအားတာကိုမရှိနိုင်ရင်အနာဂတ်ကိုပြတ်မယ်ဘုရားကရောတယ်လို့အမှုနေနဲ့လင်းလို့လားဥပ္ပမဘုရားကရောတယ်ဘုရားကဒီတိုင်းပါတရားကဒီတိုင်းပါရင်းကတရားဦးဘယ်စင်းကြီးကကနာလို့မာသာလို့မအားရတော့ဘူး။အဲ့မှာကတော့မအားရစင်ကြီးလို့။အဲ့ဒီစင်ကြီးကဘာလို့မအားလို့မရှိလဲနဲ့တော့ဘာဖြစ်မလဲ။အနာဂတ်လေးဆန်ရောက်တယ်။ပေါ်ကြရတာ။ဩခင်ကြီးကမအားတော့မလဲပါလား။သူတို့ယဉ်ကြည့်နေတာပေါ်လာလို့စိတ်နဲ့စိတ်ဝင်လို့လာကြတယ်။မသေးနဲ့ခင်ဗျားတို့ကောအနာဂတ်လေးဆန်တာကဘယ်ကြောင်လဲ။ဒီနာဂတ်လေးကမအားတဲ့ဥပဒနာဆက်လာကြရတာ။ရှင်ကဘာဘာဥပဒနာထွက်လာလဲမဟာရာဘုရားကဖြစ်ကြလာတယ်ဘုရားကဝေဒနာပေါ်တိုင်းမှာမဟာရာဘုရားဝေဒနာပေါ်တာဝေဒနာပေါ်ရင်ပေါ်မှာကိုမနာရလို့ပေါ်ရင်ပေါ်မှာအဲ့လိုအဲ့ဒီလိုမရှိသေးဘူးဆိုလို့ရှင်ကမနေနဲ့အဲ့ကြကအဲ့ကြမြာရဲ့ဒုက္ခဝေဒနာပေါ်တဲ့အတွက်အဲ့လိုမြာရဲ့ပဲဒီလိုငါမပြောရင်ဖြစ်ဖြစ်ဒီမှာပဲမကြည့်ဘူးလားအဲ့တော့အဲ့လိုအိုက်ကံကမအိုက်ကံနဲ့ပဲဆိုလို့မရှိနိုင်သေးဘူးဆိုရင်မရှိနိုင်သေးအနာရာလေးပါဘူးရှိလာလို့ချင်းဖြင့်ဥပဒနာဖြစ်သွားပြီဘာကြောက်လားဒါကြောင့်မအားရမအားရမရင်းကြရဘူးရင်းနေပြီမအားရမအားရမဖြစ်တော့ဘူးမအားရသူကြီးဝိပဿနာတွေ့တာကြီးမှာလုံးဝမအားရသူကြီးစိတ်မအားရမအမေကမတော့ပြောင်းနေဥပ္ပဖြစ်ချင်းလေရလာဘုံမာလမာကိုမာဟဲ့လားရ
ဆက်ပြီးအောင်အောင်ရဖို့ရှင်းလို့အခါကြီးမရဘာမတွေကဒီတော်ဒီလိုဆက်ကြရတော့ဆိုတော့မဖြတ်ဘူးမဟာဗမာရမာရောကြည့်ကြည့်လာရှိသေးမရှိကြဘူးလားအဲ့တော့မဟာရမာရောကသမားတို့မအားလို့ကမရှိဆုံးနေတယ်ဆိုရင်ဒီကောရှိရင်မရှိဘူးအနာဂတ်ဘဝကတန်းတော့မှာပဲမတန်းဘူးလားဒါရင်ကရင်ဗာရမာရောမဟာရဝေဒနာပေါ်တာကျန်လားမဟာရပါလားအယောင်ကောင်းတော့ဗာဝေဒနာပေါ်တယ်အယောင်ကမကောင်းတော့အဲဒါနဲ့ကဝေဒနာပေါ်တယ်ပေါ်တယ်ကြတယ်ဗာလို့ကအဲမအားတော့ခေါရနေပြီအသာကြီးပါလေကရေနေရမအားတော့ခေါရနေပြီပါလေအသာရဲ့ကဥပဒနာမှန်မရဘူးလားဥပဒနာမှန်ရတဲ့ဒီလိုတွေကလက်မသွားဘူးလားအနာဂတ်ကိုကျွန်တော်ပြောရတယ်အဲငါးလို့လည်းဆန့်လာရောက်သေးရလားမဟုတ်တော့ဒီလိုချင်းပြည့်စုံတဲ့ချိန်ချင်းခင်ဗျားတို့ဒုက္ခကြွလွန်သွားမယ်တဲ့ကိုယ်ရည်ပြည့်မလားဆိုတော့ခင်ဗျားတို့နဲ့မဆိုင်တော့ဘူးတဲ့ခင်ဗျားတို့ကဒုက္ခပြီးသားပြီရေနေရဒုက္ခမပြီးသေးတော့ဆန့်နေရတယ်မပြီးဘူးလားအဲဒါကြောင့်ဗာရမရမဟာရရူဥပဒနာရှိစွာပဲ။ဘုရားဘယ်လိုလုပ်ကြမလဲ။မဟာရရူဥပဒနာရှိစွာပဲ။ဘာသာရလား။ဒါကသေဘူးဆိုရတော့လည်းမပါသေးတယ်လေ။မဟာရကိုယ်ကဥပဒနာဥပဒနာဥပဒနာအဲမူကျော်ရူဥပဒနာအဲသံဃာကိုယ်သံဃာကိုယ်ရဲ့ခေါင်းကိုပြတ်တာလေ။ဒီမှာအာဂမကြီးကိုယ်တိုင်ပဲဆိုလို့ရှိရင်ဘောဓံကြီးမတန်ခါရင်းကျဲတော့မလို့ပြောတယ်။ကျားတော့ငါ့ပြေတာကျဲပြတ်သွားတယ်။ဘာကြောင့်ငါ့ပြေတာကျဲဆိုတော့ဘုရားနဲ့ဘုရားမရှိကြတာ။ဘယ်မှာကျဲဘယ်လိုကျဲဖြစ်မရဘူး။ကျားရာဓမကတန်ခါကိုယ်လေးကဘလောက်ကြီးလဲဆိုတော့ပေါ်လာကြ။အဲဒါကြောင့်ရာဓမကမလုပ်သေးနေတဲ့ပုဂ္ဂိုလ်ကပါလို့ကြံ။အဲဒါကိုငါ့ရဲ့ပြန်မှဆိုတော့ကျဲဒီမှာလေးကလည်းအေကံလေးရမှာလားမတွေ့ရဘူးလား။အဲ့တော့လောက်ပါဆိုတော့ဘယ်ဆင်းလို့ရမှာတော့အေးဟုတ်ပြီဟုတ်ပြီဒါလိုတိုင်းမှမဟုတ်ဘူးနော်ဒါလိုတိုင်းမှမဟုတ်ဘူးနော်ဒါကလည်းမဟုတ်နော်ဘယ်ဆင်းလဲလောက်ကြမလဲအေးအားရအောင်လို့ကျွန်တော်ပြောကြမဖြစ်ဘူးဒီကံတော်ကတော့ကဒီကံတော်လေးကဒုက္ခမရှိဘူးဒုက္ခရှိရဒုက္ခမရှိဘူးအဲဒုက္ခမရှိဘူးဒုက္ခရှိရဘယ်သူအဲ့ကြဘောလို့ပြောရောဒါကအမျိုးရောပြောင်းနေရလို့ရှိရင်ဘယ်တော့အားမလို့ညဘယ်ကြရလားပြောင်းရတော့ရောပြောင်းကြတယ်အားရရလားအဲ့တော့အရောပြောင်းကြတယ်ရှိနေတော့ဘယ်တော့မှမားတော့အဲ့ဒီမားတာလို့ဆိုလို့ဖြစ်ဖြစ်ရှိတယ်ရေလာအဲ့လိုလုပ်ကြမယ်အရင်ကကြောက်ကြတာကလည်းငါကငါရဲ့အိမ်နဲ့ကငါရဲ့မဆန်းကလူတွေလည်းမအားလို့ရေကြောက်ခြေကလူတွေလည်းမအားလို့ရေကြောက်တာကဘုမကမ္မထမ်းကိုပြတော့တယ်ဒီလိုရလားအဲနာရဟိုဝေနာပေါ်တာကြီးနာရဘာလဲအေးဒါကမာရဟိုဝေနာပေါ်တာကိုဥယျာဉ်ကတိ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 ဒီကလာတော့ကျင်းဒါမရှိကြလို့တော့ဘူးညာသူကြရလို့ရှင်ကအနာဂတ်ဘုရားပြန်လို့ရပြိဋ္ဌာန်နဲ့ကိစ္စပြီးပါအနာဂတ်ရှင်ကဒါနဲ့ချင်းဒါလည်းရှင်ကိုခေါ်တော့ပါတဲ့နောက်ပိုင်းအဲ့လိုစကားကိုပြနောက်ပိုင်းလိုစကားကိုပြမယ်တဲ့နောက်ပိုင်းလိုစကားကဥပရိပါဏကပါလို့တော့ဆန္ဒပုဂ္ဂိုလ်ဟောမယ်သူကရှင်ဉာဏ်ပုံပြောတဲ့ပုဂ္ဂိုလ်ဖြစ်နေတယ်နော်ဒီလိုရမောင်ဆန်ဆန္ဒဟုတ်ဒီဆန္ဒရဲ့ဆန္ဒတကားကိုမှတ်ကြအောင်နော်ဒါကအလုတ်ဆန်းမှာအလွန်ကြီးကြီးရုပ်ကိုယ်ကနဲ့ဝိရိယနဲ့ခတ်ဆင်ရင်ဒါကဒီရှင်ဉာဏ်မျိုးဒီရှင်ဉာဏ်ဥပ္ပယနဲ့ရှင်ဆုံးမှကြောက်လို့ဘုရားရှင်ဗုဒ္ဓမြတ်ကြီးကပြောရင်တိတ်ကောင်းကွာဆိုပြီးဒီကလာရှင်ဉာဏ်နဲ့အဘိဓမ္မာကိုတိုးတိုးကြွားဟောပြန်လို့ဥပ္ပန္နလာပါရိတဲ့ခန္ဓာပုဂ္ဂိုလ်ခန္ဓာပုဂ္ဂိုလ်ဟောမယ်နော်မှန်ပါဘယ်လိုလုပ်ကြရလဲဘုရားအားလုံးကကြားရသေးတယ်ဗျာဓမ္မကိုသိကြမှာလေနော်ဘယ်လိုဒီသာလို့လို့ဒီနေရာအောင်တော့မှာဒုက္ခံတောင်းရလို့ဒုက္ခံတောင်းတစ်ခုရှိအဲဒီဒုက္ခံတောင်းရမှာစင်္ကြာရုပ်ပြရပြီးစင်္ကြာဆိုရယ်ဒီရင်းစင်္ကြာဆိုရယ်မြေလည်းတော့ဒီခရဏနာကြရင်ကသဘောကျရအောင်ဘုရားကောင်ကလာကြပြီမိလာရမ်းလာနေအားရစင်ကြလို့ကျင်းကျင်းနဲ့ဘုရားမှာလည်းဝင်ကြနေတယ်ဘုရားမှာဝင်ကြနေဆိုတော့မိလာကိုအောင်ပြုနေတာတကယ်ကြည့်မိလာကိုအောင်ပြုတော့အဲ့ဒါလေးစမ်းပြီးကြွလာလို့ကျင်းလွယ်လို့ပါပဲတဲ့ပထမသူ့ကျက်တွေရှိတာပဲစင်ကြလို့ကျင်းနေတယ်ဟမ်သူ့ကျက်ကိုရှိပြီးတကယ်ကဓမ္မတွေ
ရားဥပ္ပါဒ်လုံးဆိုပြီးကြတာဒီကစိုးစိုးလို့လာတာလို့ပြောကြတယ်နော်ဒါကဖြစ်ဖြစ်ရှိတဲ့စိတ်တွေပဲဒါလည်းဖြစ်ဖြစ်မြင်လာတယ်ဒါလည်းဖြစ်ဖြစ်မြင်လာတယ်ဒါလည်းဖြစ်ဖြစ်မြင်လာတယ်နော်နောက်ကြတော့ကြတော့ကိုယ်ကိုယ်ဆိုပြီးပြောကြအမှားကြီးလားငါ့လာတာကမိဂံကိုမြင်တယ်တော်ကြအဲဒီတော့ဘုရားကဘုရားကမာကဝန်သားကြီးကဘယ်မှာလဲ။ဒီရတယ်အဲ့လိုဒုနန်းကြတယ်။ဘုရားကမာကဝန်သားနဲ့ဒီအဲ့ဒီဘုရားဓမ္မရောင်ကြောင်းမျိုးလုံးဒီမှာလို့ဆင်းလာကြတယ်။ဒီမှာရမနာနဲ့တော့ကြောင်းလို့ကွာ။ဘယ်လိုရမှာလဲကွာ။ဟောလာကြောင်းမှာခန္ဓာဆိုတဲ့ကိုယ်တော်ကမမာဘူးကွာ။ဘာသာရေးကြားလူမနာကိုမျိုးတယ်ဆိုတာဘုရားရှင်ကိုရမကြီးအလန်းဆင်းနေတယ်လို့ပဲ။ဒါမျိုးအစ်ကိုနဲ့နေပြီးတော့လောက်ကြည့်ကြတော့သင်္ခန္ဓာဆိုတဲ့တော့မျိုးတော့မယ်ဆိုပြီးသင်္ခန္ဓာကအောင်နာရဒုက္ခကောင်အောင်နာသူတို့ကဆက်တော့ဆန်းဒါကစံတော်ရုပ်တရားနဲ့စံဆုံးရမယ်။ဒါကလူမျိုးမစံဆံကြရုံးနေရ။လူမမေးရဘူးရဲ့။အဲစံတော်ရုပ်တရားနဲ့စံဆုံးတာမမမန်းရတာ။စံဆံတာမမန်း။ဘာလို့ရတဲ့မမန်းလဲလို့ကနဲ့ဒီကလည်းမဝင်ကြဘူးတောင်းတော့စံတာဘူးဒီကြောင့်လို့ဝင်ကြ။စံဆံကဒီနေ့ထိုက်ကြံတဲ့စကားတွေအာဟာရသံဃာပါတွေပြောပြီးမဝေဒနာခံနိုင်တဲ့ကွာ။ဟောတရားဓမ္မတွေ။ဒီမျိုးတွေဆိုတဲ့ကူကသမားတို့ကြိုးတန်းကြိုးတန်းနဲ့သင်္ကြန်ရုပ်ကြီးကမျိုးတွေမျိုးမှာပဲနော်။ဒါတွေလူကမဟုတ်သေးတဲ့အခါကျတောင်းမှာပါလေလားလို့လဲ။မဟုတ်ရဘူး။ဆိုရလို့ရော။တောင်းမှာပါလေဆိုတော့ဒုက္ခဝေဒနာပေါ်တယ်လို့သူပြော။ဒီရတုက္ခဝေဒနာပေါ်လာလို့မလို့ခင်ဗျာဒီကလေးမလို့ဆိုဘုရားကမလို့ဒီကဝေဒနာပေါ်တယ်လို့ဘုရားအခုမြားကမရှိကြဘူးလားအဲ့ဒါခူးကခူးသွားတော့ဖြစ်ပြမဖြစ်မီခူးကခူးသွားတော့ခူးကခူးသွားမလားဒီရတော့အဲကျောင်းမှာပြောတယ်ဘုရားလည်းကြာဆိုဒီကလေးမပြောင်းလာနဲ့ဘုရားကဝေဒနာဒုက္ခဝေဒနာပေါ်ဘူးလားပေါ်လာပေါ်လာသိလို့ကြလားအဲ့လိုကြည့်လို့ဘယ်နှုတ်ဆက်လို့မအားဘူးကွာကြတယ်ဆက်ဆက်နေရလို့မအားလို့မင်းကြီးကနှုတ်ဆက်နေရတော့မအားလို့ဆိုတော့အကြက်ကျဲသွားတယ်အခုတော့မအားရပါလို့ကအဲနှုတ်ဆက်ကနှုတ်ဆက်ကကျမ်းမာလာရလို့ဆိုတော့အိမ်ကကလည်းပြောတယ်ကျမ်းမာလာတယ်ဒီလိုရှင်ကလည်းပြောဘူးလားအဲဒီလိုရှင်ကဘယ်မှာလဲဆက်ဆက်လို့ဘယ်မှာလဲပြောတာအဲ့တော့ဝန်ကဘာလို့ရမလဲ။အဲဝန်ကအားရပြီဆိုမှကောင်းတာကပေါ်လို့ပြင်းနေဖြစ်လာတယ်။အဲ့တော့ရှိသေးလားမရှိသေးလားတွေ့လိုက်။အိတ်ရှင်ကတွေ့လိုက်တဲ့အခါဘာလို့မှတင်။မိစ္ဆာတွေ့တယ်။တန်ခိုးပြကမိစ္ဆာဟုတ်လားတွေ့တာကအာအိတ်ရှင်ကပြတ်သွားပြီ။ဒီလိုလဲကျောင်းမှာကျောင်းကြားရတယ်ဆိုပြည့်ပြဝန်ကလိုက်တယ်ဆိုတော့အဲ့ဒါလည်းပုံကောလည်းပြင်းပြင်းထန်ထန်ပဲ။ဟုတ်လား။တော်ကြရလား။ခံလို့ပြင်းတယ်လို့ခင်ဗျားကမယူနဲ့။ဘယ်မှာလဲဟန်လို့မရဘူးဒီကလည်းလက်ရရပြန်ပန်ခဲ့ရတယ်မရှိသေးဘူးတောက်ပါဘူးလက်ရရကလည်းလည်းမဟုတ်ဘူးဘယ်မှာလဲဘယ်မှာလဲမကြမ်းကြတော့ကြမ်းကြမ်းနေဘူးတပည့်ကြရဒီစိတ်ကောင်းတာကဟဲ့ပြန်ကတော့မင်းကရိုးရိုးရဲ့ဆောက်ရှိတယ်မရှိသေးဘူးလို့ပြောတာကမျက်နှာပြင်းလို့မပြန်ခံပြောတာကတောင်းတာကဒီကောမရှိပါဘူးဒီကြည့်သေးတာဘူးဒီလိုလာရင်လည်းမဟုတ်ဘူးလေကောင်းတာကဆုတ်ဆုတ်လေကောင်းတာရေပေါ်လာဒါကကြောင်းနေရဘူးကောင်းတာကဆုတ်နေတော့ဒါကြောင်းနေရတယ်ဘယ်ရလဲမလားရတာပြီးတော့ကြောင်းနေရမလဲဒါပေါ်ကြလားအဲ့တော့ဟိုဘက်ကလည်းဒါလိုပြောသွားတယ်ဆိုလို့ရှိရင်ကိုယ်ကတော့ဝမ်းသာလိုက်တယ်ဆိုတော့ကျောင်းကကျောင်းပြီးတော့ဝမ်းသာလိုက်တယ်ဆိုတော့ဟိုကမပြောဘူးလားအဲ့ဒီဒီကပုံကတော့ဘာလို့ကြံလဲမင်းကပြောင်းလာတယ်ကလည်းအဲ့ဒီကနာကိုရှိရတာလည်းမဟုတ်ဘူးမအားလို့မရှိလို့ရဘူးလို့မလုပ်နဲ့ဟုတ်ပါဘူးအဲ့တော့အဲ့လိုတော့ကျောင်းပြင်းနေတာမဟုတ်ရနော်ပြောင်းပြီးတော့ရှိလို့ရလားလို့မေးတော့ဒါပြောလို့တော့ပြောင်းပြီးတော့မအားလို့အမှန်တရားလည်းပြောလို့ဒါကြလား
ကိုယ်ကလည်းဒီမှာတော့ဒီလိုဆိုတာဒါဒီမှာလေအဲ့ဒါဒါလေးကအဲ့ဒီဒီလိုကြည့်ရလို့ဆိုဟိုမှာလည်းဒီလိုရဖြစ်ပြီးတော့ဒီလိုဥပဒနာမှန်ရသေးလို့ရမသိကြမသိဘူးလားဘယ်တော့မှမသိကြဘူးလားဘယ်နဲ့မသိကြမလဲအဲ့နာရဲ့ဥပဒနာရှိဘောကြူဒီကညီကြီးဘယ်လိုသက်သက်သက်ပြောတော့လည်းတော့မှန်မလားအုံးကြီးမေမအားရကြည့်ရမယ်ဆိုတော့မလွယ်ဘူးလို့ကပြန်လက်ပဲလက်ကုန်နေတာရောဟုတ်ဦးကအောင်လက်ကုန်နေတော့မအားရဘူးဒီပါပေါ်လာလို့ဘယ်လိုလဲပြန်လာဘယ်ဝင်နာမှုကနာဆိုတော့မအားတဲ့အလုပ်ပေါ်လာဘူးဝင်နာမှုကနာပေါ်လာတယ်ဆိုရင်ဘယ်အချိန်မဆယ်ဆင်းရဲဥပဒနာကျွမ်းနိုင်လားဘယ်နဲ့ရှိဆိုင်ကြလို့ရနော်အဲ့ဒါကျွန်တော်ဥပဒနာနဲ့ကျွန်တော်ကကျွမ်းလာတယ်ဒါကမှလို့မလွယ်ရဘူးကဝေနာအာမပြေဝန်ရဲ့ဇာဝေနာတော့ကောင်းဒီမရှိရယ်ကောင်းတယ်ကြလန်းကြရယ်ဘာကျိုးရမရှိကြကြရယ်ဝေနာမှာဥရောပုဂ္ဂိုလ်စိတ်မကြောက်ကြကြလို့ရယ်ဘုရားကပြောလိုက်တဲ့ဝေနာတက်တာလည်းမရှိပါဘူးခရားတက်တာလည်းမရှိဘူးခရားအဲ့ဒါတိရဒီဝေနာကိုပြည့်စုံနိုင်တဲ့အတွက်ဘုရားကကိုယ်လည်းကံကိုယ်ဓာတ်နဲ့လူပြင်းလို့စိတ်ကူးတယ်ဆန်ခံရတယ်ဘုရားကလည်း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 ဒါနဲ့ပြည်လို့မပြောပါနဲ့ဘယ်လိုပြောလဲငရုပ်ဘုရားပြောတယ်မဟုတ်ပါဘူးဆိုတော့ဒါလူကြီးတွေကရှင်းလို့ရှင်းလို့မရှိရလို့မဟုတ်ပါဘူးဒါကြောင့်ဆိုရင်မပြည့်စုံလည်းမဟုတ်ပါဘူးပြေဒကာဓမ္မတွေဒါလူကြောင့်ဆုံးပြတာမဟုတ်ပါဘူးလို့ဒါလူကပြည့်စုံပါတယ်လို့သူ့ကိုယ်ကြီးဝေဒနာကမြင့်ဆက်နေတယ်သူ့ကိုယ်ကြီးလည်းကိစ္စပြီးပြီလို့မှတ်ဒီပုဂ္ဂိုလ်ကဝိညာဉ်ကဝိညာဉ်လိုက်တယ်မှာငါ့မှာတတ်သေးတယ်ငါရောလိမ့်ကံကြားမှာပဲလို့ယူထားတယ်ကွာသူကဒီကိစ္စပြီးပြီလို့ယူထားတယ်ဝိညာဉ်ကြားလားဘယ်လိုယူထားတယ်လဲဒီကိစ္စကမာဝဒုတိယကိုဒေသနာဝအလုံးစမ်းပါလိမ့်မယ်ဒီဉာဏ်ဘုံကိုသိစေရှင်းပြလိမ့်မယ်ဒီလိုဒီယနာဆိုလို့ဒါရောဘုရားကတော့ဥပ္ပဒိသားနဲ့လူပြန်မယ်လို့ဆိုပြီးတော့ကဒီပြည့်စုံတဲ့မြို့လေးရဲ့ဆေးရသက်သာမျိုးကဒီပြည့်စုံပြီးလုံလောက်မဟုတ်ဘူးနော်ဘယ်လိုကြောင့်လဲဆိုဝေဒနာမှခံမှုကတိုးတိုက်တာအေးတယ်ဒီလိုသိစပြီးပြီးသားကိုဒီလိုပဲယူလိုက်ဒါရတော့သိစပြီးပြီးသားခံနေတော့ဒါကမှတော့ဒီဝေဒနာရဲ့ခံရတာခံရပြေဝေဒနာရှိမှာအဲ့ဒါမလို့သိစပြီးပြီးသားပဲလို့ကမပြောတဲ့သိစိတ်ပဲမှာချင်းဘာဘာမှလည်းဒီကံနာကြီးကမဆွဲလမ်းမှုဆိုတဲ့လို့ပဲပါတယ်။ဘာပြောကြလဲ။ဒီကံနာကြီးလည်းမဆွဲလမ်းမှုတွေကဘာမှဖြစ်တာပဲ။တရားမြတ်ကံကိုအနုပါတိဘေဝံမြတ်ကံနဲ့တက်ကြည့်ကိုကိုယ်ဝင်ကိုယ်ဝင်ရတာပဲလို့သူစုစုမှာယူရှိ။ဒါနဲ့ဒီလိုလည်းမဟုတ်ကံကဘုရားတောင်းမှန်းနေကြတာကဒီလိုကမဟုတ်ပါနဲ့။ဘာလို့လဲ။ကျင်းနေကျင်းနေလူကြီးကငါကြီးနဲ့ပြောပြီးသိရလို့ရဲ့ကျင်းငါစားဖို့နဲ့ပြောတော့အေးဒါလူကြီးကဘုရားကမာရင်ဟောဒါလူကြောင့်မဟုတ်ဘူးလေ။မှန်ပါဘူး။ဒါလူကြောင့်မဟုတ်ဘူးလေ။သူကအသိဉာဏ်တဲ့ပုဂ္ဂိုလ်ပြ။မှန်ပါ။ရုပ်မကြရလား။ဒါရောလား။ဘယ်လိုလဲဒီကရရောလားလေ။ပြစ်ပြပြီးပြီးပါဝေနာခံရတာပဲစိတ်တယ်။ဟုတ်လား။ခန္ဓာကိုယ်စံကြလာလို့ရှိရင်ဒီမြေပေါ်မှာကြားရတယ်အေးပါပဲ။ဒါဥစ္စာရှိကြလို့ဒီလိုရဲနေတာ။အေးရတာမရှိဘူးလေ။ခန္ဓာပေါ်လည်းပြန်ကြည့်။ဘာကြောက်ဒီနေရာကဒီလိုပဲပေါ့ဒါကြောင့်ဆွေးရရမယ်ဥပါဒဏ်ရမယ်မလက်ခွလာအဲ့ဒါကိရိယာပါဒါကိရိယာပါသူပြောတာဒီကရာဓမ္မကိုအယံရတာလားဟုတ်ပါဘူးသူရှိတယ်ရောမဟုတ်ပါဘူးမေတ္တိရပေါ်နေရောသူခန္ဓာပေါ်နေရောမရှိဘူးလို့ဒီကမဆွဲပါဘူးလို့ဝေဒနာမျိုးပြည့်နေလို့ဒီခန္ဓာလုံးနဲ့နေရတာအလကားပါပဲဆိုပြီးဒီလိုကောင်းနေပြီးတော့ပေါ်မလို့ဆိုကြတယ်မတူပါနဲ့ကြားတယ်စင်္ကြဝိဒ္ဓါဒီလိုတော့မကောင်းပါဘူးတဲ့ဒါနဲ့ဒီလိုဟာလို့ကြားနေလို့ရှိရင်ငါပြောရဲကွာတဲ့မင်းမေးကြတယ်တခုဆိုရင်မင်းငါကငါလည်းဖြေနိုင်လို့ရှိရင်ဖြေပြီးတာပေါ့ကွာမေးတယ်ကွာဒီလိုဖြေနိုင်ရဲ့တရားတွေဖြေမှာပေါ့
ကျွန်တော်တို့တွေဘုရားကြားပြီးဒီကရမလို့ဘုရားကြားရမလို့ဘုရားကြားနေတော့ဒီလိုပဲလိုက်တယ်ဆိုတော့ဒီကရမတော့ဒီကရမတော့ဒီမျိုးလုံးကြီးရှိတယ်အဲ့ဒါမျိုးလုံးကရုပ်ကလေးလို့မှာနော်ဒီလိုလေးကြီးလို့ရှိရင်ကြည့်ကြတခုလို့မကြည့်ရဘူးလားဒါကတော့မျိုးလုံးရုပ်ဒါကကြည့်ကြတခုလို့ပေါ့ဘုရားကြည့်တခုလို့နော်အဲ့ဒါအဲ့ဒီကြည့်လို့ဆိုခေါ်ရတယ်ဒီဆဲမှာဇာနဲ့ကတွေ့လို့ရှိရင်အရင်ကလေးကကြည့်ဖို့ကိုမပြောဘူးလားဘယ်နှခုတင်လဲဒါကမျက်လုံးရုပ်ဒါကမြင်စိတ်ဒါကမြင်ရကျမ်းမလားဒါကတော့မဆုံးသေးဘူးမဟုတ်မှဆက်ပြောမှာဆယ်ဝင်နေပြီးတော့ကြရပြီ